အားလုံးမင်္ဂလာပါမူကရချက်ချန်နယ်ရနေပြီးတော့ကြိုဆိုပါတယ်ဒီနေ့ကတော့ကောင်းစီဝင်းထိုနီလေးကိုတင်ပြသမှာဖြစ်ပါတယ်ကောင်းစီရင်းစထိုးမယ်ဆိုရင်ဒီမှာဒီကောင်းစီဝင်းလေးကိုအရင်ဆုံးဒီကောင်းစီဝင်းလေးကိုဒီရှီနဲ့ရှီလိုက်ပါမယ်ဒီလိုလေဒီလိုလေးကင်ထားပြီးတော့အနဲ့ရီကိုဒီကောင်းစီကွင်းအောက်ကနေပြီးတော့ဒီလိုယူမယ်ယူပြီးတော့ချိန်နှစ်ခုထိုးပါမယ်တက်နဲ့ချိန်နှစ်ခုထိုးပြီးတော့လို့ရှင်တိုင်ရှည်တွေထိုးပါမယ်အရှိလေးတွေကိုထိုးတဲ့နေရာမှာဒီလိုမျိုးလေးဆွဲဆွဲပြီးတော့ဆဲပြီးတော့ဒီတစ်ပတ်လည်းလုံးကိုအကုန်အပြည့်ထိုးသားပေးရပါမယ်အရှိထိုးနည်းလေးကိုမသိလို့ရှိရင်ပထမတင်ထားတဲ့ဗီဒီယိုလေးမှာသွားကြည့်ပေးလို့ရပါတယ်အရှိလေးတွေကိုအဲ့လိုမျိုးဒီလိုမျိုးဆွဲဆွဲပြီးတော့ဒီတကွင်းအပြည့်ထိုးပြပါတော့เนาะအဲဒီနေ့ရောက်သားပြီဆိုလို့ရှင်ဒီမှာရှိ1 2 3 3ပေါက်မြောက်ထဲအနေပြီးတော့ရှီကိုဆွဲထုတ်ထားပါမယ်ဒီကောင်းစိတ်ကွင်းလေးဒီမှာဆိုလို့ရှင်အယောင်တယောင်နဲ့ထိုးထားတာပါအဲ့တော့အယောင်ဆက်ထိုးရှင်နေဆိုရင်ဒီနေ့လေးမှာရှီပြောင်းမယ်ရှီကိုဒီလိုယူမယ်အဲ့ဆိုရင်ဒီအောက်ကရှီအဖြူလေးကိုဖြတ်လိုက်မယ်ပေါ့နော်။ဒါပြီးရင်ရှိတဲ့နဲ့တော့တောင်းခုတက်ပြီးပါလို့ရှိရင်ဒီဒုတိယပေါက်မှာတက်ပြီးတော့တိုင်တိုလေးထိုးပါမယ်။နောက်တစ်ခါတဲ့နဲ့တော့ဘူးတက်ပြီးတော့ဒီပေါက်မှာဘေးကျင်ပေါက်မှာတိုင်တို့ထိုးမယ်တဲနဲ့တော့တိုင်တို့ထိုးပါမယ်တော့ချိန်ကူ3ခုတက်ပြီးတော့အပေါက်မကျော်ပဲနဲ့ကဲ့ရဲ့အပေါက်တွေမှာတိုင်တို့လေးတွေထိုးသွားပါမယ်အဲ့အမျိုးလေးတွေကိုဒီကနေပြီးတော့ဒီအဆုံးထိထိုးသွားပါမယ်နော အမျိုးလေးအဆုံးထိထိုးပြီးသားလို့ရှိရင်ဒီ
ีนาโวเดเนสเดสเดลูบีโดชาไลปาเมชีลีเหลวใต้ในป่าแม ถ้าส่วนนะครอเชต์เขาสิควรเลยปิดตาบาบีดิลมิโออัดตรงจีจีเลยโดยเฉพาะส่วนยังได้เชลีหรือว่าเอาเชมาบุบิดอมยามยาเลยทบไปบ้านเนาะเอาลองจิตสุดมาเลยดีกว่าดีเขาสิควรเลยโอ้โทนี่เลยโอ้ใจเดือดสโลชินชาแนลเลยโอ้สักไฟเล็กไปบ้างเนาะ